ချမ်းပြည်နယ်ဘက်ကနေကရင်နီပြည်နယ်လွိုင်ကော်မြို့ဘက်ကိုစစ်ကောင်စီတပ်တွေဝင်လာတဲ့အတွက်ကရင်နီတော်လှန်ရေးတပ်ပေါင်းစုနဲ့ထိတွေ့တိုက်ပွဲဖြစ်နေတယ်လို့ဒေတာရွှဲမီဒီယာကနေယောရီတိုင်းကဖော်ပြပါဗါရယ်လွိုင်ကော်မြို့နယ်ရေကန်ရွာဝန်းကျင်ဆက်မှုဇုံဗရာညီလွိုင်လင်းလေးစတဲ့နေရာတွေမှာတိုက်ပွဲဖြစ်ခဲ့ပြီးလွိုင်လင်းလေးအနီးတွိုက်မှာစစ်ကောင်စီတပ်တွေရှိနေစေဖြစ်တယ်လို့ KNDF ကရင်နီအမျိုးသားများကာကွယ်ရေးတပ်အရာရှိတူပြောတာကိုကိုကဖော်ပြပါတယ်စစ်ကောင်စီတပ်တွေဟာဖဲခုံမိုးပြဲပင်လောင်းမက်နဲ့စီဆိုင်တိဆက်ကားဘက်ကနေကရင်နီပြည်ရဲ့စစ်ကြောင်းထိုးဝင်ရောက်လာတာလို့ဆိုပါတယ်ပြီးခဲ့တဲ့သတင်းပတ်အတွင်းလိုင်ကော်မှာပိတ်မိနေတဲ့စစ်ကောင်စီတပ်တွေထဲကခါလိုက်ရ261ကစစ်သားတွေနည်းနည်းလှုပ်ရှားလာတာတွေ့ရတယ်စစ်ကူထွက်ကြိုတဲ့သဘောဖြစ်နိုင်တယ်လို့သတင်းတွေထွက်ပြီးနောက်မှာအခုလိုစစ်ကြောင်းတွေရောက်လာပြီးတိုက်ပွဲတွေပြင်းထန်လာတာဖြစ်ပါတယ်ချင်းပြည်နယ်တီတိမ်မြို့မှာမေ29ကချင်းညီနောင်အဖွဲ့နဲ့စစ်ကောင်စီအကြားတိုက်ပွဲပြင်းထန်ပြီးနောက်စစ်ကောင်စီကမီးရှို့တဲ့အတွက်အိမ်30ကျော်မီးတဲပါသွားတယ်လို့ချင်းဂျာနယ်ကဖော်ပြပါဗျ PDF ဇိုလန်းနဲ့မဟာမိတ်ချင်းညီနောင်အဖွဲ့ကမိုက်ခရိုဝေ့စခန်းနဲ့နတ်တလနေစဒေသယုံရုံးတွေကိုသိမ်းပိုက်နိုင်တဲ့အပြင်စစ်သား9ဦးကိုအရှင်ဖမ်းပြီးလက်နက်အချုပ်လဲသိမ်းနိုင်ခဲ့တယ်လို့ဆိုပါတယ်ရဲစခန်းကိုတင်းနေစဉ်မှာစစ်ကောင်စီရဲ့လေရင်ပစ်ကူရောက်လာတယ်။အဲဒီနောက်လူနေအိမ်တွေကိုစစ်ကောင်စီကမီးရှို့ခဲ့တာဖြစ်တယ်လို့ဖော်ပြပါဗျ။နေအိမ်တွေမီးလောင်စဉ်မှာဒေသခံတွေထောင်ထဲချပြီးစစ်ဘေးရှောင်ခဲ့ရတယ်လို့လည်းဖော်ပြပါဗျ။မနေ့ကမေ28မှာတိုက်ပွဲငြိမ်နေတယ်လို့သိရပေမဲ့အချိန်မရွေးတိုက်ပွဲပြန်ဖြစ်နိုင်တယ်လို့ဆိုပါဗျ။ဒီတိမ်မှာခလာရ269အထိုင်ချထားတဲ့အတွက်ဒီစခန်းကိုအဓိကသိမ်းနိုင်ဖို့လိုအပ်နေပါတယ်ချင်းတော်လှန်ရေးတပ်တွေကပြီးခဲ့တဲ့ရက်ပိုင်းကပဲဒီတိမ်ဘေးနားရှိတွန်းဆန်တဲ့ကြီကားမျိုးတွေကိုသိမ်းပိုက်ခဲ့ပါသေးတယ်ရှမ်းပြည်တောင်ပိုင်းရွာငံမြို့နယ်တောင်ဦးကျေးရွာဘက်ရောက်လာတဲ့စစ်ကောင်စီရင်နှန်းကိုတော်လှန်ရေးတပ်တွေကကြားဖြတ်တိုက်ခိုက်တဲ့အတွက်စစ်သားတွေထိခိုက်သေးဆုံးမှုရှိတယ်လို့ DSNDAသနုပြည်နယ်အမျိုးသားကာကွယ်ရေးတပ်တော်ကသတင်းထုတ်ပြန်ပါတယ်အင်အား90ခန်းရှိတဲ့ကားငါးစီးရင်နှန်းကိုမေ25မနက်စောစော၄နာရီမှာမိုင်းဆွဲတိုက်ခတ်ခဲ့တာလို့ဆိုပါတယ်ကားနှစ်စီးပြက်ပြီးစစ်သား20ခန်းဒဏ်ရာရတယ်လို့ဖော်ပြပါတယ်မေလ14နဲ့ဧပြီလတွေတုန်းကလည်းရွာငန်းကစစ်ကောင်စီရဲစခန်းနဲ့တပ်စခန်းတွေကိုတော်လှန်ရေးတပ်တွေတိုက်ခတ်ခဲ့သေးတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ကချင်ပြည်နယ်ဆွန်ဘရာဘမြို့နယ်ကခလာရ46ကို KIA နဲ့မဟာမိတ်တွေကတိုက်ခိုက်စဉ်စစ်ကူအဖြစ်ရောက်လာတဲ့ခလာရ139ကတိုက်ရင်မှုပါဝင်တိုက်ရင်တရင်လုံးပြုတ်သွားပြီဖြစ်တယ်လို့ပူတာအိုတော်လိုင်းအင်အားစုတွေကိုကိုးကားပြီး KNG ကချင်ညူးစ်ဂရုကဖော်ပြပါတယ်ပြီးခဲ့တဲ့မေလ5ရက်နေ့မှာဆွန်ဘရာဝံမြို့ခြေဆိုင်ခလာရ46တိုင်ရင်ကို KIA နဲ့မဟာမိတ်တွေကသိမ်းပိုက်လိုက်တာပါ။အဲဒီလိုသိမ်းပိုက်ပြီးမှစစ်ကူရောက်လာတဲ့မချမ်းမောခြေဆိုင်ခလာရ139ကတိုင်ရင်မှုအပါအဝင်10ဦးကျော်ကိုမေ17ရက်နေ့ကပူတာအိုမြို့တနေရံမှာ PDF တွေကအရှင်ဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်။ဒဏ်ရာနဲ့ဖမ်းမိတဲ့တိုင်ရင်မှုကိုစေကူတာပေးနေစဉ်တည်ဆုံသွားတယ်လို့ပူတာအို PDF တာဝန်ရှိသူတူကပြောပါတယ်ဆယ်ယောက်ခန့်ကိုတုံမန်းအဖြစ်ဖမ်းဆီးထားပြီးကြံစစ်သားတွေကတိုက်ပွဲမှာတည်ဆုံသွားတဲ့အတွက်ခလာရ139တကူလုံးပြုတ်သွားတဲ့သဘောဖြစ်တယ်လို့ဖော်ပြထားပါတယ်စကိုင်းတိုင်းရွှေဘိုမြို့အမှန်ကရံမျိုးအောင်ကုတ်တင်မှာအထိုင်ချထားတဲ့စစ်ကောင်စီတပ်ကိုတော်လှန်ရေးတပ်တွေကဒရုန်းနဲ့ပုံကျဲတဲ့အတွက်စစ်သားတွေထိခိုက်သေးဆုံးမှုရှိနိုင်တယ်လို့ရွှေဘုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကသတင်းထုတ်ပြန်ပါတယ်မေ26မိနစ်17နာရီမှာအခုလိုတိုက်ခိုက်တာဖြစ်ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုရှိနိုင်တယ်နောက်ဆက်တွဲသတင်းစုံစမ်းနေစေဖြစ်တယ်လို့ဆိုပါတယ်ဒီစစ်စင်ရေးမှာပါဝင်တဲ့တော်လှန်ရေးတပ်တွေကတော့ရွှေဘုံမြို့နယ်ပကဖ
PDO Drone Team Federal Wings တပ်ဖွဲ့နဲ့တိုက်နယ်ပတ်ကပ်ဖားတွေဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ခင်ဗျာ။